ชีสีตะขาชีตาตะเล่ยามาบีมา PDF จะเผยบางต้องยันลิสเซลีเผยชีวิตพิจารณ์ทำไมอดีตผู้ยันเล่จะนิดเดียวในเงินจากการศึกษาผิวหาสันสิริไลอภัยกับสุทาวาร์เยามาบีมาผิวบางต้องยันต้องสะดมผิวชีวาร์เย PDF เผยบางก็ต้องยันลิสเซลีเผยชินยาสุโรจำเพียงนี้เนี่ยผิวไรมาชินิดเดตบอบาดีเชมามาที่ได้ยินเสียงจากใครในเนี่ยอภัยบางก็ลีบงจะบงเล่าชีเรสุสักกษัตริย์ผิวบางศึกษาจอมาမျက်နှာဖွင့်ရမှာဖြစ်တယ်လို့ကြံမျိုးတွေမှာကြောက်ကြဆစ်စင်ရိုက်တိုက်ခိုက်ခံရမှာဖြစ်ပါတယ်ဒီအနေထားဖြစ်လာရင်စက္ကစထိမ့်ဖို့ခက်ခဲလာပါလိမ့်မယ်တိုက်ပွဲဖြစ်လာရင်ဝင်ပါလာမဲ့ပြည်သူအင်အားကလည်းနေမှာမဟုတ်ပါဘူးတရတခြားထိန်းချုပ်ဖို့ခက်ခဲလာတဲ့စကိုင်းချင်းကြာကနေမျိုးတွေလက်လို့ရဖို့ရှိနေပါတယ်လက်နက်သားအစုံရလို့အင်အားအပြည့်နဲ့တိုက်နိုင်လာရင်စက္ကစတက်တွေထိုနယ်တွေလက်လို့ရပါတော့မယ်ထိုနယ်တွေက PDF အင်အားအလွန်ကောင်းမွန်ပါတယ်အရေးကြီးဆုံးဖြစ်တဲ့စိတ်ဓာတ်ကြီးရလဲအမြင့်ဆုံးဖြစ်နေတယ်လို့လူကြီးလူငယ်ယောက်ျားမိန်းမအကုန်တိုက်ပွဲဝင်ဖို့အသင့်ဖြစ်နေပါတယ်တချို့နယ်တွေဆိုရာဇဝတ်မှုတွေကို PDF ကသာတိုင်ကြားတယ်ထိနေမဆိုးမလာတယ်လို့အုပ်ကြီးတွေနှုတ်ထတာတလည်းမဟုတ်ပါဘူးစာထုတ်ကြေညာတာတွေဟာ PDF ဆိုးမလာနိုင်လို့ပါစကားစားတော့စကိုင်းကိုအပြည့်အထန်စစ်စင်ရေးစားဖို့လှုပ်လာပြီမယ်။မိုင်းဆွဲခံနေရလို့လည်းသိရတာမနေပါဘူး။စကိုင်းစစ်တိုင်းမှုလည်းအလဲခံလိုက်ရတယ်လို့သိရတယ်လို့နေပြီးတော့စေယုံနဲ့ CND ရှုံးပေါက်တာဟာအတွင်းစီတီစကားစားကိုစန့်ကျင်သူရှိနေတာလား။ဒါမှမဟုတ်အတွင်းလူတွေမှာပြဿနာရှိမရှိမျှထုတ်တာလားဆိုတာစဉ်းစားရမှာပါ။ထိုနေရာတွေဟာလုံခြုံရေးအလွန်တင်းကျပ်ထားတဲ့နေရာတွေဖြစ်နေလို့ပါပဲ။UN မှာလည်းမြန်မာကိစ္စဝိလလယ်လုပ်နေရတာကမြန်မာဥကောင်း ASEAN စီရွှေ့ထားရကနေအခုဆို ASEAN တတမန်အဆိုပြုချက်ကိုစကားဆညင်လို့နိုဝင်ဘာမှာကျင်းပမယ် ASEAN ထိပ်သီးအစည်းအဝေးတခွင်ပိတ်မယ်ဆိုပြီးလေတံပြပြတော့ ASEAN တောင်းဆိုတဲ့မူငါချက်တွေကနှစ်ချက်လိုက်ရောပြုရင်ရောစကားဆကိုတခွင်ပြုမဲ့သဘောတက်ရောက်နေပါတယ်မြန်မာအရေးကိုကပ္ပအင်အားကြီးနိုင်ငံတွေခေါင်းဆောင်နေတာအရှိဆွဲကစားချင်နေလို့ပါပဲတရုတ်ဟာအခုဆိုကိုဗစ်တရခံလို့တစိကခံနေရကနေကပ္ပကြီးကမြန်မာအရေးအာဖရိကန်အရေးကြောင့်မြေသွားကြပြီဖြစ်တယ်လို့တောင်တရုတ်ပြည်နယ်ပြည်မှာလည်းစစ်ရေးနိုင်ငံရေးလှိုင်းတဖို့တွေညှိတက်သွားပါတယ်ဒီအတွက်မြန်မာပြည်ကတော့စစ်မီးတောက်ခဲ့ရပါတယ်။နိုင်ငံရေးမှာတိုက်ဆိုင်တာဘာမှမရှိပါဘူး။အကုန်ပလန်ချပြီးလုပ်ခဲ့ကြတာပါပဲ။မြန်မာပြည်လှုပ်ခါနေတဲ့ရွေးတရုတ်ဟာတတ်တရရရွက်ခတ်နေလို့ရပါတယ်။ပြည်ရေးစစ်ကြီးဖြစ်ပြီးစက္ကစကြာရှုံးသွားမှတရုတ်တို့အမှန်တကယ်မလိုလားပါပဲ။သူတို့အတွက်အသုံးမတည့်တော့ရင်သူကိုယ်တိုင်ဆွေးချမှာပါ။တရုတ်နယ်စပ်ဂိတ်တွေအော်တိုဗာလကုံမှာအကုန်အပြီးပိတ်ပါတော့မယ်။ဒီလိုဆိုပြည်ရင်းနဲ့စစ်မီးတောက်မှာတရုတ်တို့တည်နေလို့လား။ဖန်တီမာလာဆိုတာနဲ့သူချုပ်ကင်ထားတဲ့တိုင်းသားလက်နက်ကင်တွေကိုမိစိမ့်ပြဝင်ကစားခိုင်းတော့မလားဆိုတာတော့မကြခင်သိရပါမယ်။ကန်ဆက်တဲ့မြန်မာပြည်ကကြမာနဲ့တရုတ်တို့ရေဆက်ကြောင်းကျင်းပင်းတို့မြန်မာပြည်ကိုကစားရာကသူ့နိုင်ငံမှာပြိုကွဲတော့မလားဆိုတာစောင့်ကြည့်ရပါတော့မယ်မိတို့ပင်ဆိုစေအခုပွဲကမြန်မာပြည်တို့အတွက်ရွေးချယ်စရာစားပွဲဝိုင်းမဟုတ်တော့ပါဘူးစစ်ကွင်းပါပဲတန်ဆောင်လို့မရပါဘူးမိသူတွေပါတီဖြစ်စေမပါတီဖြစ်စေပြည်သူအင်အားနဲ့တိုက်ရမှာပါပဲကဘာကျော်တော်လိုင်းရေးမှန်သမျှစစ်ဘုတ်ချုပ်တွေဥဆောင်ခဲ့တာမဟုတ်ပါဘူးအရသားတွေပါအငယ်စရာစိတ်တက်ကြစရာမလိုပါဘူးနိုင်ငံကံကြမ္မာဟာပြည်သူကံကြမ္မာပါပြည်သူကံကြမ္မာဟာလည်းကိုယ်ကံကြမ္မာပါပဲကြာယူမရမယ့်ပွဲမှာကိုယ်ကံကြမ္မာအနာဂတ်တောက်ပဖို့အတူတကသူစီစာနဲ့တော်လည်ရေးမှာဆက်လက်ပါဝင်ကြပါပြည်သူကံကြမ္မာဟာအမြဲအောက်ရောက်မနေပါဘူးရေစီတခါရေသားတလဲပါတိုက်ပွဲဝင်ဖို့ဒုက္ခတွေအခက်အခဲတွေစအားတင်းကြပါလို့တိုက်တွန်းပါရစေရှင်